ပြောကြားလိုက်တဲ့ရဲဘော်ကျော်လင်းဆွေတဲ့တင်မှာဖြစ်ပါရရှင် အနာဒိစကစီကကျင်းပခဲ့တဲ့တိုင်းငယ်လုံးအဖြစ်ခက်ရဲ့စေရေးစာချုပ်NCA နှစ်ပတ်လည်ပွဲသို့တက်ရောက်ခဲ့တဲ့မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး အဲ့ဒီအတွက်ကြောင့် EBSDF ရဲ့တီချက်မှာဖီဖိုင်လာတရနေ့အာနာသိမ်းပြီးဆိုကြတဲ့အကြောင်းဝင်မှုရှိတော့ပါဘူး။နောက်တစ်ခုကလည်းဒီစစ်ကောင်စီကိုတရားဝင်မှုဖြစ်စေတဲ့အပြုမှုမျိုးကိုအဖွဲ့အစည်းအနေနဲ့ပေးဟာမမလုပ်ရဘူးဆိုရက်မှုသဘောချမှတ်ထားတယ်။EBSDF အနေနဲ့အာနာသိမ်းမှုကိုလက်မခံတကယ်တော့အာနာသိမ်းမှုကိုတရားဝင်ဖြစ်စေမဲ့အပြုမှုအားလုံးကိုပိတ်ပင်ထားခြင်းဖြစ်ကြောင်းလက်ရှိအချိန်နေအောင်မှာတွေးဆွန
လုံးရမြမလို့ရန်အတွက်EBSDF ကတတိပေးထားပါတယ်တပ်ဖွဲ့ဝင်ဖြစ်နေသူတို့ကဆက်ရှိနေတော့မယ်ဒါပေမဲ့ထုတ်ပြန်ချက်ရဒုတိယအပိုင်းမှာပါတယ်လေအဲ့ဒါကအဖွဲ့အစည်းကချမှတ်ထားတဲ့မူသဘောတွေကိုစန့်ကျင်ပြီးတော့ဆက်လက်ပြီးမလုပ်ဖို့ဆိုပြီးတတိပေးထားတာရှိပါတယ်ဒါပေမဲ့အခုလက်ရှိကတော့သူတို့ကနိုင်ငံရေးတာဝန်ဦးဆောင်မှုစွဲတာဝန်သူတို့မှမရှိတော့ဘူးလို့ရဲဘော်ကြော်လင်းကအဆိုပ
ပြည်သူ့ကာကွယ်ရေးတပ်PDFများတိုင်းဒေသနဲ့နိုင်ငံများအပါအဝင်တော်လှန်ရေးအစုများနဲ့ပူးပေါင်းပြီးတော့စစ်ကောင်စီတပ်ကိုတိုက်ခိုက်နေတဲ့တပ်ဖြစ်ပါရဲ့ရှင်။ EBSDF အနေနဲ့ကချင်ကရင်မျိုးသားစည်းရုံးခရယာညူချင်းမျိုးသားတအုပ်စုရဲ့နေဖ်တိုနဲ့ပူးပေါင်းပြီးစင်ညာချက်တရက်ကိုပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်ခဲ့ရမှာစစ်တပ်အာဏာသိမ်းမှုကြောင့် NCAP ပြီးဖြစ်ကြောင်းရှင်းလင်းစွာအသိပေးထားတာပဲဖြစ်ပါရဲ့ရှင်။အာဏာသိမ်းစစ်တပ်ကအခုခါမှတနေ့တခြားကျယ်ပြန့်လာနေတဲ့ခုခံတော်လှန်စစ်ရေးစစ်ပွဲကြီးအားတခါမှမကြုံဖူးတဲ့အတိုင်းအတာနဲ့ရင်ဆိုင်နေရပါပြီ။နိုင်ငံအနှံပြားရှိလူတို့လူဒန်းစာအသီးသီးမှဆန္ဒသိမ်းဖွဲ့အားဖြုတ်ချရေးဆွဲတစ်ခုတည်းရည်မှန်းချက်နဲ့ပါဝင်လာကြရုံသာမကမြန်မာပြည်မှာဆန္ဒသိမ်းမှုစရာကိုအပီး
Pwe PDF Dayen Maung Tung Ya Khan Shibiro Nao Tuk Dayen Maung Chasa Tung Khu Ga Amyuta Nyo Ye So Ya Ye Dien Wee Thima Pyu Khan Ya Yen Sao Zai Ni Re Lu Po Pya Ta Wa Re Dayen Tuk Lien E A Na Ya Ma Nga Ya Thi Shini Re PDF Nya Apie Dita Ka Kwe Tuk Pwe Paka Ta Kho LPDF Nya Le Shini Pya Ma Re ဒီဖွဲ့များနဲ့လက်တွဲတိုက်ခိုက်နေကြတာကစစ်တပ်အားဆစ်စုနှစ်ပေါင်းများစွာတိုက်ခိုက်နေကြတဲ့ပိုပြီးအင်အားတောင့်တင်းသောတိုင်းဒေသနဲ့ကိုင်အဖွဲ့များဖြစ်ပါတယ်အတမဝါဒီများမြန်မာမျိုးပေါ်မှာအပီးပိုင်ပြောက်ွယ်သွားတဲ့နေရောင်ရင်မိမိတို့ပြည်သူများဘလောက်အထိပျော်ရွှင်ကြမလဲဆိုရဲစိတ်ကိုနှလုံးသွင်းနိုင်ပါကလောလောဆယ်မပြေလည်မှုများကိုခေတ္တခဏမိထားနိုင်ကြပြီးတော့တော်လည်ရေးကြီးအမြန်အောင်မြင်
ဒီနေ့ကတော့ဒီပါပဲဖြစ်ပါတယ်ရှင်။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 ဒီနေ့က
Tago may money jayo namaga, injecting ome to cocaine di gobe, pepioji, bawini jabari. The two galim, your master deco, jayo say miata, let draini jachin, pedre, lagano yet says akai say mumiago, melon say ye ampiani shabari. Sana de puega cuca, my dear win soya lemishi, bali malemishi, puzipo lemishi robine, lagano dread, leshi in signia, etche de miama, tataya, yalu yanya, a dim pedreni tenda pedelu, game you that the maga prosa doniga, piopiani kejara. ပဲဖြစ်ပါရဲ့ရှင်။မြောင်းလိုင်းကိုင်းတွေဖြည့်ရှင်းနေရတဲ့တက်တွင်းယုံကြည်မှုကြာစင်ခြင်းနဲ့အကွဲပြစ်အကြောင်းများဆွဲတဲ့တွင်ပဲဖြစ်ပါရဲ့။မြောင်းလိုင်းကစင်နာသိမ်းပြီး၃နှစ်နီးပါးရှိလာတဲ့အချိန်မှာသူ့ရဲ့ခေါင်းဆောင်မှုအပေါ်မှာယုံကြည်မှုကြာစင်ခြင်းနဲ့အကွဲပြစ်ပြဿနာကိုအဓိကကင်တွေ့နေရတယ်လို့စစ်တပ်သတင်းမြစ်တွေစီကသိရပါရဲ့။ စစ်တပ်တွင်ကအကွဲပြဲတွေကိုကြည့်မယ်ဆိုလို့ရှိရင်ထိပ်ပိုင်းစစ်ဘုတ်ချုပ်တွေကြားမှာကွဲလွဲမှုနဲ့အောင့်ချေအရာရှိစစ်သားတွေကြားအကြမ်းကွဲပြဲနေမှုရဲ့လို့နှစ်မျိုးနှစ်စားရှိနေပါတယ်။2023ခုနှစ်နှစ်စပိုင်းလောက်ကနေစပြီးတော့ရာဒူအာနာအလွဲသုံးစားလုပ်မှုအာနာရှိသူတက်နေမှုတွေတရဲမှုတွေရဲ့လက်ပေးလက်ယူမှုလူတက်မှုမတိမ်မှုလူမှုရေးဖောက်ပြန်မှုစတဲ့တိုင်စာရီအများပြားတက်လာခဲ့ပါတယ်
Miang Langa Tainzarigo Jeurari Melopo Pe Take Ari Shinibare. And ya did that master sit down nigga and I ten Luya Muri, Nyimpa Nisan Muri Lo Sayama, and Yinza Bucho to Toye, Midazu Swim Yuriga, Leshi Bumucho Saint Midazu Swim Yuri Rang Bagelo, Time Me Pajakuma, Jimmy Yu Kebau. Type the Nanga ye, PDF name a better jet lebby lay you, a tempia tasa murim pandamiago, a temper me online at the drain sea loan in your ears recounts in it, Jimmy Jubau. Another beer now, Dadrigo, now damp Yamelo Nilo, don't it jagala drain when I read Tama. Dayen Tapuri Malu Muy Pabia Mure, Sadame Mago, Dayamuga Inco, Leman Sayasoga Muriba, Pipia Laware. Tapian Dayen Tapuela Sedet Damamu, Dene Murego Jason Dari Sadame Madatogo, Wisa Sayen Silobi, Lame Pio Pi, Kaina Muri Tiba, Lo Laware. Lumuy Pabia Murima, Dene Mudama Muriga Salo, Alti Dat Yashing Eri Tiba, Tisho Jabi, Lumuy Pabia Mugoro Sedet Dema, Pimulura Matama Jararigo Diare. စစ်တပ်ထိပ်ပိုင်းစစ်ဘုတ်ချုပ်တွေကြားမှာတိသားထင်ရှားလာတဲ့အကွဲပြဲရဲလို့ဆေးဥစုဖွဲ့ရာမျိုးကိုတော့ထင်ထင်ရှားရှားပြသနိုင်ဖို့ခက်ပေမဲ့မြောင်းလိုင်းရဲ့လုံပုံကိုင်ပုံကိုဒုစစ်ကောင်ဆောင်စိုးဝင်းနဲ့ဘုတ်ချုပ်ကြီးတချို့ကတော့သဘောမကျတာတွေရှိနေကြတာဖြစ်ပါရဲ့ရှင်အရက်ဘက်စစ်ဖက်ရာဒူပီရာရီမှာမြောင်းလိုင်းကပဲအဓိကဆုံးဖြတ်ပြီးတော့စိုးဝင်းကတော့အင်ဖြစ်သဘော
ဒီကနေ့ဒီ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 နေ့